တာတဲ့လမ်းထဲမှာကွယ်ချစ်တဲ့ကောင်လေးတယောက်ရှောင်းလဲလဲတူတဲ့ရှောက်ကလဲအတွေ့လည်းမရှိဘူးပေါ့တမင်လဲပြခဏခဏလဲကြည့်တယ်